အားလုံးပဲမင်္ဂလာပါဒီနေ့မှာကျွန်တော်ကဝမ်းချုပ်တာကိုအဖြစ်များစေတဲ့အချက်၅ချက်အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်ဝမ်းချုပ်တဲ့လူတော်တော်များများကအခုကျွန်တော်ပြောပြမယ့်အချက်၅ချက်ကြောင့်ဖြစ်တာများတယ်အဲ့တော့ပထမဆုံးအချက်အနေနဲ့ဆိုလို့ရှိရင်တော့ဒီအမြင်ဓာတ်မစားတဲ့လူတွေဖြစ်ပါတယ်အမြင်ဓာတ်မစားတာဆိုတော့ဘာတွေမစားဘူးလဲဆိုရင်သူကအသီးရွက်တွေမစားဘူးအသီးနှံတွေမစားဘူးအဲ့လိုလူတွေဘာတွေစားလဲအသားတွေစားတယ်ထမင်းတွေစားတယ်အဲ့တော့အသားတွေထမင်းတွေကဝမ်းချုပ်တတ်တယ်အသီးရွက်တွေကကြတော့ဝမ်းကိုမှန်စေတယ်ဝမ်းသွားစေတယ်ဒါကြောင့်မလို့အသီးရွက်တွေဖြစ်တဲ့ကစုံရွက်တွေစားလို့ရတယ်နောက်တစ်ခုကမုံညင်းကိုက်လန်ဒါတွေစားပြလို့ရတယ်နောက်အသီးနှံထဲမှာဆိုလို့ရှိရင်လည်းဒါလိမ္မော်သီးစားလို့ရတယ်နောက်တစ်ခုကဒီတင်မော်သီးလို့ရှိရင်နနက်သီးဒီလိုမျိုးအသီးနှံတွေကိုစားပေးတင်ပါတယ်နော်ဒီအသီးနှံတွေအသီးရွက်တွေကဝမ်းကိုပုံမှန်သွားစေပါတယ်ဒါပထမအချက်ဖြစ်ပါတယ်ဒုတိယအချက်ကကြတော့ရေတောက်နေတာဖြစ်ပါတယ်ဝမ်းချုပ်တဲ့လူတော်တော်များများကရေတောက်နေပါတယ်အဲ့တော့ရေကတစ်နေ့ကိုအနည်းဆုံး2လီတာနေပြီးတော့3လီတာတောက်ဖို့လိုအပ်တယ်အခုလိုစောင်းလင်းဆိုရင်ပို့ပြီးတော့ရေတောက်နေကြရတယ်ဒါတူဦးကလည်းအေးတယ်တော်တော်ရေမတောက်ကြအောင်ရေမတောက်ဘူးဆိုလို့ရှိရင်ဝမ်းချုပ်တာဖြစ်စေနိုင်တယ်လို့အခုလိုစောင်းလင်းမှာဆိုလို့ရှိရင်တော့အသားပတ်တာမျိုးလည်းဖြစ်စေပါတယ်နော်အားကြောင့်မလို့ရေကိုများများတောက်ပေးပါအနည်းဆုံးတစ်နေ့ကို2လီတာနေပြီးတော့3လီတာတောက်ပေးပါနော်အဲ့တော့ဒါဒုတိယချက်ပြီးသွားပြီတတိယချက်ကကြတော့အထိုင်များတဲ့လူတွေဖြစ်ပါတယ်အဲ့တော့လှုပ်ရှားရှားလေ့ကျင့်ခန်းမလုပ်ဘူးတနေ့ကုန်ထိုင်တယ်တနေ့ကုန်အလုပ်လုပ်တယ်ကလထိုင်မှာပဲတောက်လျှောက်ထိုင်နေတယ်သို့မဟုတ်တနေ့ကုန်လှဲအိတ်နေတယ်ဒီလိုလူတွေဖြစ်ပါတယ်အဲ့တော့ဒီလိုလူတွေကဘာဖြစ်တယ်လဲဆိုရင်လှုပ်ရှားမှုတိတ်မရှိတဲ့အခါမျိုးမှာဒီဦးလန်းချောင်းတွေကလည်းတိတ်မလှုပ်ဘူးဦးလန်းချောင်းလှုပ်မှဝမ်းကမှန်ပါဦးလန်းချောင်းတိတ်မလှုပ်ဘူးဆိုလို့ရှိရင်ဝမ်းချုပ်နေမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်စားလိုက်တဲ့အစားအစာတွေကိုဒီဦးလန်းချောင်းအစာရင်ဦးလန်းချောင်းတွေအောက်ကိုဆင်းသွားရင်းနဲ့ဒီလိုမျိုးဆင်းသွားဖို့အတွက်ကဦးတွေကပုံမှန်လှုပ်ရှားပါတယ်ဦးတွေလှုပ်ပေးရပါတယ်အဲ့တော့ကိုကအထိုင်များနေပြီဆိုလို့ရှိရင်ဒီဦးတွေကတိတ်မလှုပ်တော့ဘူးဆိုတဲ့အခါမှာသူအောက်ကိုဆင်းတာနှေးသွားတဲ့အခါမှာဆိုလို့ရှိရင်ပုံမှန်သွားမယ့်အချိန်မှာဝမ်းကမသွားတော့ဘဲနဲ့ဝမ်းချုပ်တာကိုဖြစ်စေတာဖြစ်ပါတယ်ဒါကြောင့်မို့လို့လေ့ကျင့်ခန်းပုံမှန်လုပ်ပေးပါအနည်းဆုံးတော့လမ်းလေးပုံမှန်လျှောက်ပေးပါကိုယ်အိမ်မှာပဲဖြစ်ဖြစ်ကိုယ့်ရဲ့ channel မှာပဲဖြစ်ဖြစ်လမ်းလျှောက်ပေးပါဒါကြလို့အချိန်ရတယ်ဆိုလို့ရှိရင်တော့ဒီ gym တွေပါသွားပြီးတော့ပုံမှန်လေ့ကျင့်ခန်းပြုလုပ်လို့ရပါတယ်အလေးပိန်တွေမလို့ရပါတယ်အလေးပိန်တွေမမယ်ဆိုလို့ရှိရင်တစ်ချက်သတိထားမှာကိုယ်မှာနှလုံးယောဂအခန်းရှိတယ်စီးကျိုယောဂအခန်းရှိရဆိုတော့ဆရာဝန်နဲ့အရင်ဆုံးတိုင်ပင်သင့်ပါတယ်နော်ဒါကတော့တတိယချက်ပြီးသွားပြီနောက်ထပ်၄ခုမြောက်အချက်ကကြတော့ဒီဝမ်းသွားခြင်းတဲ့စိတ်ကိုအောက်ထားတာဖြစ်ပါတယ်တခါပြဿနာမရှိဘူးဝမ်းသွားခြင်းတဲ့စိတ်ကိုခဏအောက်ထားတဲ့အခါမှာဆိုလို့ရှိရင်ဘာဖြစ်တယ်လဲဆိုလို့ရှိရင်ဦးရီကဒါကိုမှတ်ထားလိုက်ရောအဲ့ခါမှာဝမ်းကချုပ်တာဖြစ်တတ်ပါတယ်နော်အဲ့တော့အောက်တာများရင်းနဲ့တော်ဝမ်းမသွားတော့ဘူး3ရက်မှတစ်ခါသွားတယ်နော်4ရက်မှတစ်ခါသွားတယ်အဲ့လိုမျိုးတွေလည်းဖြစ်တတ်ပါတယ်နော်အားကြောင့်မလို့ဝမ်းသွားခြင်းပြီဆိုလို့ရှိရင်တနက်ညတော့မအောက်ထားပါနဲ့သွားလို့ရတယ်ဆိုလို့ရှိရင်နော်တနက်ညသွားပါနော်ဒါ၄ခုမြောက်ချက်ပြီးသွားပြီနောက်ဆုံးအချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ဆေးဝါးတွေကြောင့်ဖြစ်ပါတယ်နော်တချို့ဆေးတွေကဝမ်းချုပ်စေပါတယ်ဘယ်လိုဆေးလဲဆိုလို့ရှိရင်ဒီတန်တက်အားဆေးတွေတန်တက်အားဆေးဆိုတော့ဒီ ferrobit လို့ဆေးတွေပါဝင်တယ်အဲ့တော့ဒီလိုတန်တက်အားဆေးတွေတောက်ပြီဆိုလို့ရှိရင်ဒီကဒီနော်ဝမ်းချုပ်တာအပြင်မှာဝမ်းသွားတဲ့ခါမှာဝမ်းမဲသွားတတ်တယ်တန်တက်အားဆေးကြောင့်ဝမ်းမဲသွားတာပြဿနာမရှိဘူးအဲ့လိုမဟုတ်ဘူးသူကကတ္တရာစီလို့ဝမ်းမဲနေတယ်အနံ့လည်းစိုးတယ်အင်တာခွက်မှာလည်းကတ်နေတယ်ဆိုလို့ရှိရင်ရေဆေးချလိုက်တယ်အင်တာခွက်မှာကတ်နေတယ်မပြောင်းဘူးရမ်းဆေးချရတယ်အဲ့ဒါဆိုလို့ရှိရင်တော့သတိထားဒါသည်ဆေးကြောင့်မဟုတ်တော့ဘူးသွေးဝမ်းသွားတာဖြစ်နိုင်တယ်သွေးဝမ်းသွားလို့ရှိရင်ဒါယောဂကြီးမားတွေကြောင့်ဖြစ်တယ်အစာရင်ဦးလမ်းကြောင့်တစ်ခုဖြစ်နေတာဖြစ်နိုင်တယ်အဆိုးဆုံးနေနေဆိုရင်တော့ကင်ဆာတွေကြောင့်ဖြစ်နိုင်တယ်အဲ့လိုမဟုတ်ဘူးကျွန်တော်ကဒီသွေးအားကောင်းသေးပေါ့နော် ferrobit တို့ဘာကိုတောက်မယ်တော်ဟီမာနှစ်ဖက်ချွန်တောက်မယ်ဆိုလို့ရှိရင်ဒီတန်တက်အားသေးတွေဖြစ်တဲ့အတွက်ကြောင့်ဝမ်းမဲသွားတတ်တယ်အဲ့ဒါမျိုးကကြတော့အရင်မမဲဘူးဆေးချလိုက်မယ်ဆိုလို့ရှိရင်အလွယ်တကူပြောင်းတယ်အဲ့လိုမျိုးဝမ်းမဲသွားတတ်တာအပြင်မှာဝမ်းချုပ်တာကိုလည်းဒီလိုတန်တက်အားသေးတွေကဖြစ်တတ်ပါတယ်နော်အဲ့တော့ဆေးဝါးတွေကြောင့်လည်းဖြစ်တတ်ပါတယ်အဲ့တော့အခုကျွန်တော်ပြောသွားတဲ့အချက်တွေကဒါဝမ်းချုပ်တာကိုအဖြစ်များစေတဲ့အချက်၅ချက်ပဲဖြစ်ပါတယ်တခါတလေမှာဆိုရင်တော့ကျွန်တော်တို့ကဒါဦးလမ်းကြောင်းမှာကင်ဆာဖြစ်ပြီဆိုလို့ရှိရင်လည်းဝမ်းချုပ်တာဖြစ်တတ်ပါတယ်เนาะအားကြောင့်မလို့ကိုကဝမ်းလည်းချုပ်တယ်အစားအသောက်လည်းပြတ်တယ်ပိန်သွားတယ်သူကဗာကြီးပူလာတယ်ဝမ်းသွားရင်သွေးပါတယ်လိုလိုနဲ့အားကုန်တယ်လို့ခံစားနေရတယ်ပြီးတဲ့အခါမှာဆိုရင်လူကိုကြည့်လိုက်မှဆိုဖြူဖြောနေတယ်နှာခမ်းတွေဖြူနေတယ်ဒီလိုလက်ဖွားတွေကဖြူနေရဆိုလို့ရှိရင်သတိထားပါဒါဆိုလို့ရှိရင်တော့ဒီဝမ်းချုပ်တာကဦးလမ်းကြောင်းမှာကင်ဆာတစ်ခုကြောင့်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဒါဆိုလို့ရှိရင်တော့ပေါ်စားလို့မရဘူးဆရာဝန်နဲ့ချက်ချင်းပြရမှာဖြစ်ပါတယ်เนาะဒီဦးလမ်းကြောင်းကင်ဆာဥမာကြီးကင်ဆာဆိုတာကအချိန်မီရဆိုလို့ရှိရင်ကျွန်တော်တို့ကအရှင်းပြအောင်ကုသလို့ရပါတယ်အဲ့တော့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ပြီးရတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်သိချင်တာရှင်းလဲ comment မှာမေးလို့ရပါတယ်
channel လေးကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင်လည်း subscribe လေးလုပ်ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်